ဥပုပ်ဘာကြောင့်စောင့်တင်တာလဲတော်တော်များများကဗုဒ္ဓဘာသာဝင်တော်တော်များများကဥပုပ်ကိုအမြဲပြောလေးရှိကြပါတယ်ဥပုပ်ဆိုတာဘာလဲဥပုပ်စောင့်ရတာဘာကြောင့်ဥပုပ်စောင့်တင်တာလဲဒါလေးနဲ့ပတ်သက်ပြီးတော့ဒီဗီဒီယိုမှာအနည်းငယ်အသေးစိတ်လေးရှင်းပြပေးသွားချင်ပါတယ်အဲ့တော့ဗုဒ္ဓဘာသာဝင်တော်တော်များများကဥပုပ်ကိုဥပုပ်နေ့တွေတို့နောက်တစ်ခုကကျန်တဲ့ဥပုပ်နေ့မဟုတ်တဲ့နေ့တွေမှာပဲနေ့တွေဆိုလို့ရှိရင်ဥပုပ်မဆောင်တဲ့ကိစ္စမရှိဘူးလို့ယူဆကြလေရှိပါတယ်တကယ်တော့မဟုတ်ပါဘူးဥပုပ်ဆိုတာဥပုတ္တထဆိုတဲ့ပုဂ္ဂိုလ်ကနေဆင်းသက်လာတာဥပုတ္တထဆိုတဲ့ပုဂ္ဂိုလ်အနားလည်ဆုံးဘာသာပြန်ရမယ်ဆိုရင်ရှေးရှုကပ်ရောက်ခြင်းဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်ပါတယ်ဘာတွေကိုရှေးရှုမိမိတဏ္ဍာမှာကပ်ရောက်ရမှာလဲဆိုတော့တဲ့ကောင်းတဲ့ကိုယ်ခြင်းတရားတွေကိုမိမိတဏ္ဍာမှာအစဉ်အမြဲကပ်ရောက်တဲ့ကပ်ရောက်ထိုက်တဲ့အတွက်ကြောင့်လေ့ကျင့်ခြင်းတစ်မျိုးကိုဥပုတ္တထဥပုပ်လို့ခေါ်ပါတယ်မိမိတို့ဗုဒ္ဓဘာသာအယူဆအရတတ္တဝါတွေဟာတန်တရားတစ်လျှောက်မကောင်းတဲ့စိတ်ထားတွေမကောင်းတဲ့ဇယိုက်တွေနဲ့ကျင်လည်ရတဲ့အတွက်မကောင်းတဲ့ဒုက္ခတွေမျိုးစုံခံစားရတယ်ပေါ့နော်ဒီခံစားမှုမျိုးစုံဒုက္ခတွေကနေလွတ်ကင်းဖို့အတွက်ကောင်းတဲ့စိတ်ထားတွေဖြစ်ဖို့မိမိရဲ့မကောင်းတဲ့စိတ်ကိုဆုံးမတာကိုဥပုပ်လို့အလွယ်ဆုံးအယုရှင်ဆုံးဘာသာပြန်လို့ရပါတယ်အဲ့တော့မိမိရဲ့စိတ်ကိုအစဉ်ဆုံးမနေတဲ့ပုဂ္ဂိုလ်ဟာဥပုပ်ဆောင်နေတဲ့ပုဂ္ဂိုလ်လို့ပြောလို့ရပါတယ်ဘယ်လိုမျိုးမိမိရဲ့စိတ်မကောင်းတဲ့စိတ်တွေကိုဆုံးမတာလဲဆိုတော့သူများကိုညှင်းဆဲခြင်းတဲ့စိတ်တွေမဖြစ်အောင်မိမိရဲ့စိတ်ကိုထိမ့်ဆုံးမတာသူများဥစ္စာမတရားလိုချင်တဲ့ခိုးခြင်းတဲ့စိတ်တွေမဖြစ်အောင်မိမိရဲ့စိတ်ကိုဆုံးမတာဟလားကာမဂုဏ်မှာမောက်မလွန်ကျူးရအောင်မိမိရဲ့စိတ်ကိုဆုံးမတာအဲ့ဒါကလိန်ညာပြောတာမျိုးအကျိုးမရှိတဲ့စကားမျိုးပြောတာမျိုးမူတာပါလားဆိုတဲ့တရားကိုတင်းဆောင်ရှောက်တာမိမိရဲ့စိတ်ကိုဆုံးမတာအဲ့ဒါကသူရာမေရဆိုတဲ့မူရတေသာတောက်စားခြင်းတဲ့စိတ်ကိုထိန်းချုပ်ဆုံးမတာနောက်ဆုံးကာလာပိုင်းခြားနဲ့စောင့်ရှောက်ရတဲ့ဝိကာလဘောဓနာဒီလဲညတာမစားတာမျိုးကျမ်းမာရေးရလည်းပဲအမတန်ထောက်ကူပြုတဲ့ကျင့်စဉ်ကိုလိုက်နာတာမျိုးကိုမိမိစိတ်ကိုထိန်းချုပ်ဆောင်တည်တယ်ဟိုကနန္တာလင်းကြီးဝဇာလာဝစင်ကြီးဆိုတဲ့ကာမဂုဏ်ကိုညစ်တွယ်နေတဲ့စိတ်ကိုဖြတ်တောက်တာမြင်သောနေရာမြတ်သောနေရာဆိုတဲ့နေရာမျိုးမှာမထိုင်ရင်းဆိုတဲ့မိမိရဲ့စိတ်ကိုထိန်းချုပ်ဆုံးမတာဒါတွေအားလုံးဟာမိမိရဲ့စိတ်ကိုကပ်ရောက်ရတယ်ရှေ့ရှုကပ်ရောက်တဲ့အရာတွေဖြစ်တယ်ထိန်းချုပ်ရတဲ့အရာတွေဖြစ်တယ်ဆုံးမရတဲ့အရာတွေဖြစ်တဲ့အတွက်ဥပုတ္တထဥပုပ်လို့ခေါ်ပါတယ်အဲ့ဒါကိုအဲ့လိုမျိုးတည်တံ့ဆောင်ထိန်းတဲ့နေ့ကိုဥပုပ်နေ့ဆိုပြီးတော့အဆွဲပြုပြီးတော့အများစုကခေါ်ကြတာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့မှာမိမိတို့ကိုယ်ကျင်တရားကိုထိန်းသိမ်းနိုင်တာဟာထိန်းသိမ်းနိုင်တဲ့နေ့ဟာဥပုပ်နေ့မိမိအတွက်ဥပုပ်နေ့ဖြစ်ပါတယ်